ကောဇာတကရေ2020ခုနှစ်တဖောင်းလဆင်း15ရက်ခရစ်နှစ်2012ပြည့်နှစ်ဖေဖော်ဝါရီလ27ရက်စနေနေ့ကနေ့တဖောင်းလပြည့်နေ့ရောက်သွားပြီအဲ့တော့အစိုးရအစမေဝေတွေအတွက်လည်းပဲလေ့ကျင့်ခန်းဖြေဆိုမဲ့ရက်လေ့ကျင့်ခန်းဆိုတာတဲ့ဒီလိုဝင်ခွင့်ဖြေဆိုတဲ့ရက်ကိုအားလုံးသတ်မှတ်ထားတယ် တက်မှတ်ပြီးတော့စာချဖုန်းကြီးနိုင်တာဖုန်းကြီးတွေနဲ့ညီနိုင်ပြီးတော့အားလုံးအများတူတဲ့ဆန္ဒရဒီချက်ကလေးတွေကိုရွေးပြီးတော့ကျင်းပပေးတာဖြစ်တယ်အဲ့တော့တက်နိုင်တဲ့များကြိုးစားပြီးတော့ဖြေကြပေါ့နောက်ပြီးတော့ဒီလိုတို့အကြောင်းဟာစာမေးပွဲနဲ့ဆက်လို့ရှိရင်တို့ကသူတဘာဝတရားရအောင်မြင်လာတာကိုပေးရနေပြီးတော့နောက်ဆုံးအထက်ကနေထိ တမျိုးလေးတွေလောက်တာရှိတော့ကံကောင်းအောင်ကိုယ့်အကိုဘုရားနဲ့တတိဘာဝနာလေးတွေနမောတေဘုရားဝိရထုဆိုတဲ့ဖရာရှိခိုးဘုရားနဲ့တတိဘာသာလေးတွေအာယုံပြုတ်ပြီးတော့ဒီအခက်ခဲတွေကနေတရားသဖြင့်ကြော်လွားနိုင်မရစေဒီစိတ်ကလေးတွေနဲ့ကြိုးစားပြီးတော့လုပ်ပေးအိတ်တာမေစရိယဆိုတာကတော့လူရဲ့ဘုန်းကြီးရဲ့လို့တော့ခွဲခြားချက်မရှိပါဘူးစိတ်ထားမတက်လို့ရှိရင်တန်ခါလည်းပဲအိတ်တာမေစရိယဖြစ်တယ်ကိုချမ်း
ုံရှိသွားမှာစိုးရိမ်နေကိုယ်တည်းသာသွားမှာစိုးရိမ်နေဒါတွေဟာအဖြစ်များတဲ့သဘောဒါကြောင့်မို့လဲမြတ်စွာဘုရားကဒီအိတ်တမေစရိယတရားနှစ်ပါးကိုပယ်နိုင်ရင်ပိဿုပံမှာချမ်းသာမယ်ဆိုတာဟောထားတာရှိတယ်အဲ့တော့တပည့်တို့ဘက်ကလည်းတရားတစ်ဖြင့်လှုပ်တင်လှုပ်ထိုက်တာတပည့်တို့ကိုယ်တိုင်လှုပ်ပေးမယ်ရှင်ပြားတို့ဘက်ကလည်းပဲကံတရားကိုမြင့်တဲ့အနေနဲ့ဒီနမောတေဗုဒ္ဓဝိရတုစတဲ့ဒီဖရာဗုဒ္ဓနုတ္တိဘာဝနာဂါထာလေးတွေပွားပြီးတော့ဒီလိုမကောင်းကျင်တဲ့ဒုက္ခတွေကနေပြီးတော့လွတ်ပြီးတော့သာသနာအတွက်လောကအတွက်အကျိုးဆောင်နိုင်မရစေဘူးဒီဂါထာလေးရွတ်ပြင်ရှင်ဖရာတို့လည်းပဲကံကောင်းလာမယ်ကြောင်းတိုက်လည်းကံကောင်းသွားနိုင်တယ်ပေါ့အဲ့ဒါလေးတွေကိုကြိုတင်ပြီးတော့တပည့်တော်တွေနဲ့တတိပေးပါတယ်ခဏိမေတ္တာတရားနဲ့ဆက်ပြီးတော့နည်းနည်းလေးပြောချင်တာလေးရှိလာတယ်ဘာဖြစ်လို့လဲဆိုတော့မေတ္တာတရားဆိုတာကိုယ်တိုင်ခံစားကြည့်မှတခါတည်းမှာနားလည်သဘောပေါက်တာရှိတယ်။နေလေတုန်းကဟိုယဟန်ဖြစ်သွားတဲ့သာမဏေကျော်ဦးဇင်းတစ်ပါးသူ့ကိုဟိုတုန်းကတောင်းပေးဘူးတာပေါ့ယဟန်နေဥပုပ်ပြုသွားတဲ့အခါမှာကြောင်းတိုက်ထဲမှာလိုက်ကြည့်ပါအမြင်မတော်ရင်ပြောပါကိုရင်ကြီးဖြစ်ပြီလေတောင်းကိုအနှင်းထားတယ်ပေါ့အဲ့တော့သူလည်းပဲကြေပုံအောင်လုပ်ခဲ့တယ်ခုသူကယဟန်ဖြစ်သွားတဲ့အခါမှာငါယံဖြစ်ပြီပဲဆိုပြီးတော့အမှတ်တမတ်မနေဘူးတပည့်တော်တတိထားမိတာလေနေလေလာလျှောက်တယ်တပည့်တော်ယံဖြစ်သွားတော့ဥပုပ်ပြုလိုက်ရမယ်အဲ့တော့သူ့နေရာကိုဘသူအစားထိုးပြီးတော့အခြားတန်ဃာတွေကိုလိုက်ပြီးတော့ကြည့်ဖို့ပြောပေးရမလဲဒါလေးလာပြီးတော့တတိပေးတာအဲ့တော့ဒါလေးတွေကအမှတ်တမတ်ကြည့်ရင်တော့ဘာမှထူးခြားတဲ့ကိစ္စတော့မဟုတ်ဘူးဟာငါယံဖြစ်သွားပြီပဲငါတောင်းဝန်မဟုတ်တော့ဘူးဒါမျိုးနေလိုက်လို့ရှိရင်လေဒီကိစ္စလေးတွေဟာပြီးတော့ပြီးသွားမှာတပည့်တော်လည်းသူ့ကိုအပြစ်ယူရတာဘာမှယူလို့လည်းရမှာမဟုတ်ပါဘူး။နောက်ဆုံးမှာလိုက်မသိတဲ့ပုဂ္ဂိုလ်ပဲလို့ဒါမျိုးကောက်ချက်ချရုံပဲရှိတယ်။ဗဇက်ကထုတ်ပြီးတော့အပြစ်ပြောလို့မရဘူးပေါ့။ဒါပေမဲ့သူ့မှာတာဝန်ရှိသူမှာတာဝန်သိသူမှာတာဝန်ရှိတယ်ဆိုတဲ့မင်းကုန်းဆရာတော်ရဲ့စကားအတိုင်းသူ့အနေနဲ့ဒါမျိုးမနေဘူး။အဲ့တော့သူ့တာဝန်နေရာကိုဘသူ့ကိုတာဝန်ပေးမလဲဆိုပြီးတော့တပည့်တော်ကိုလာပြီးတော့တတိပေးတယ်။တတိပေးတော့တပည့်တော်အနေနဲ့လည်းပဲတပါးတော့ပြောပြီးသားပေါ့သို့တော့ဒါလေးကိုတွေးပြီးလိုက်တဲ့အခါဩတခါတည်းရံမှာတာမင်ညာသဘောတရားလေးတစ်ခုဖြစ်ပေမဲ့တဦးတယောက်အတွက်ကြတော့တိတ်ပြီးတော့စိတ်ချမ်းသာမှုပေးတာပဲဒါလေးကောက်ချက်သွားပြီးတော့ရတယ်ဒါလေးတွေရှင်ဖျားတို့လည်းပဲတတိထားပါဒီเจ้าမှာတချို့အများစုတွေ့ရတယ်အများစုသတ်မှတ်တာတော့เจ้าတိုက်ရဲ့စီကံလိုက်နာမယ်စာကြိုးစားမယ်ဒါဆိုရင်တိတ်တော်တာပဲလို့အများစုကတော့ပြောတယ်တပည့်တော်ကတော့ဒါမျိုးမယူဆဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်အတွက်တောင်းယူမှုကိုမယူနိုင်တော့ဘူးကိုတောင်းပြီးဆုံးပြီဆိုရင်အခြားတောင်းယူမဲ့ပုဂ္ဂိုလ်ကိုရှာပေးတာဒါလေးတွေကတိတ်ပြီးတော့တိမ်မွေးတဲ့မေတ္တာတရားတက်ရောက်တယ်လက်တွေ့အားဖြင့်တပည့်တော်လည်းဒီလိုလျှောက်တဲ့အခါမှာတိတ်ပြီးတော့စိတ်ချမ်းသာမှုရတာပေါ့တပည့်တော်တို့ဒီဟာနဲ့ပတ်သက်လို့ရှင်ဖျားတို့ပြန်ပြီးတော့စာပေလေ့လာကြည့်လိုက်စာပေလေးလာလိုက်တဲ့အခါမှာဖះဖြင့်ပြိဋိနိဗ္ဗာန်ဆက်ပြီးနှစ်တရာလောက်မှာဒုတိယတန်ဃာယနာဝေကြီးကျင်းပါတယ်ဒုတိယတန်ဃာယနာတင်ပြီးတဲ့အခါမှာရဟန္တာရှင်မြတ်ကြီးတွေကငါတို့တောင်းဝန်ကြည်ပြီးဒါမျိုးမလုပ်ပါဘူးရှင်ပြတို့ပြန်ပြီးတော့စာပေလေးလာကြည့်ပါငါတို့တောင်းဝန်ကြည်ပြီးဆိုပြီး
ကျန်တာရှင်မြတ်ကြီးတွေအေးအေးဆေးဆေးတရားလေးနဲ့နေပြီးတော့တမာပတ်ဝင်စားပြီးတော့ဒါမျိုးမနေပါဘူး။ဘယ်အချိန်မှမြတ်စွာဘုရားရဲ့သာသနာတော်ကြီးအန္တရာယ်တွေမြန်ပေါ်မလဲ။အနာဂတ်အတွက်ဒါတို့အကျိုးမဟုတ်ဘူးနော်။အနာဂတ်သာသနာရှေဖို့ဆိုတာနောက်လူတွေအတွက်တို့ကဒီဆရာတော်ရှင်မြတ်တွေရဟန္တာဖြစ်ပြီနေပြီ။ကိုယ့်အတွက်ဘာမှထည့်အတွက်ဆရာကိုမလို့ ပရိနိဗ္ဗာန်ဆံလို့ရှိရင်နိဗ္ဗာန်ခံစားရမယ်။နိဗ္ဗာန်ရောက်တယ်။နိဗ္ဗာန်မျက်မှောက်ပြုတယ်လို့ဒါအသေးပြောကြပါစို့။အဲ့တော့နောင်နာကသာသနာရှိတာမရှိတာဒီဆရာတော်ရဟန္တာရှင်မြတ်တွေမှာတောင်းလုံးဝမရှိပါဘူး။ဒါပေမဲ့လို့နောင်နာကမှာသာသနာမှာဘေးရန်ဘယ်ချိန်ပေါ်မလဲ။အော်ဒီချိန်နေမှာပေါ်မယ်။အဲ့ဒီချိန်မှာငါတို့ရှိသေးသလား။အော်မရှိတော့ဘူး။ငါတို့ပရိနိဗ္ဗာန်ဆံမယ်။အဲ့
ဒီနေ့ကျွန်တော်တို့ရဟန္တာရှင်မြတ်ကြီးတွေကျင်းညိုစရာကောင်းလိုက်တာကြောင်းကြမယ်မနေဘူးနောက်ဆုံးမှာလူပြီးရှားတဲ့နတ်ပြီးရှားတဲ့သာသနာတန်ရှင်းအောင်တည်တတ်အောင်လုပ်မဲ့ပုဂ္ဂိုလ်တဦးမှမတွေ့ဘူးနောက်ဆုံးမှာဗြဟ္မာပီတိတိတ်တာဗြဟ္မာတိသွားပြီးတော့တွေ့တဲ့အခါမှာဗြဟ္မာဘုံကိုသွားတာပဲသွားပြီးတော့တိတ်တာဗြဟ္မာပုထုဇဉ်ပုထုဇဉ်တွေမဲ့လို့ရဟန္တာရှင်မြတ်ကြီးတွေ
ပရိသန်နေ နေ ပြီးတော့ ဘုရားရှင်ရဲ့ သာသနာတော်ကြီးကို တကယ် မိစ္ဆာဒိဋ္ဌိ တွေက ဝင်ရောက် ပြီးတော့ ဖျက်ဆီးတဲ့ အခါမှာ သာသနာ တန်ရှင်း တည်တံ့ ပြန်ပွားအောင် ဆောင်ရွက်ပါ ဒါမျိုးတော့ တောင်းပန်တယ် ဟိုကလည်း သူတော်ကောင်း စိတ်ရှိတော့ လက်ခံပြီးတော့ လူပြည်မှာ ပရိသန်နေ နေ ပြီးတော့ တို့ရဲ့ တတိယ တန်ခိုင်နာမှာ ရှင်မောကလိ ဗုဒ္ဓ တိတ္တ မထေ ဆိုတာ အဲ့ဒီ ရဟန္တာ ရှင် မြတ်တွေက တောင်းပန် လို့ ဗြဟ္မပြည် ကနေ ပြီးတော့ ဗြဟ္မ စီးစိန်ကြီးကို စွန့် ပြီးတော့ လူပြည်မှာ ပရိသန်နေ နေ တယ် စင်စင်ရဲရဲနဲ့ နေ ပြီးတော့ နောက်ဆုံးမှာ ရဟန္တာ ဖြစ် ပြီးတော့ သာသနာ တန်ရှင်း တည်တံ့ ပြန်ပွားရေးမှာ တမိုင်းကြောင်း အနေနဲ့ အင်မတန် အရေးကြီးတဲ့ ကံတာ ကနေ ပြီးတော့ ထမ်းရွက်သွားတယ်တဲ့ ဒါရှင်ပြားတို့ တပည့်တော်တို့ ပြန်ပြီးတော့ တမိုင်းကို လေ့လာ တမိုင်းဆိုတာ တင်ယုံ နဲ့ ဘာမှ အဓိပ္ပာယ် ထူးခြားချက် ရှိမှာ မဟုတ်ဘူး တင်ပြီးတဲ့ အခါမှာ ပြန်ပြီးတော့ ငါ ဘယ်လို လိုက်နာ ကျင့် သုံး ရမလဲ ဒီ အဆင့် ရောက်မှာ ရှင်ပြားတို့ ဒီ စာပေ တင်ရ ကျိုးဟာ နတ်ပါလိမ့်မယ် အဲ့တော့ စောစောက ကို ဥစဉ် လေး လာ လျှောက်တာ တပည့်တော် ဒါတွေ အထိ လျှောက် ပြီးတော့ အတွေ့ရ ရောက် သွားတာ စိတ်ထဲက ကြေး နှလုံး လို့ ပါ အဒီအကြောင်းလိုက်တန်ကားတော်တွေများဒါမျိုးစိတ်ကလေးတွေရှိနေဘယ်လောက်ကောင်းမလဲဒါမျိုးလေးတွေပေါ့တွေးမိတာပဲဒါကြောင့်မို့ဒီပိန်ကြောင်းမှာနေတဲ့တန်ကားကိုလည်းတပည့်တော်အမြဲပြောရတယ်ကိုခီးသွားမယ်ဆိုရင်ကြောင်းပေါ်မှာဘသူကိုကျိန်ခိုင်းတယ်ဒါလေးတွေကိုလျှောက်ပါဒါမျိုးပြောရတယ်နောက်ခုကွန်ပျူတာကန်းတွေပါတယ်လေတပည့်တော်ပြောပေးရတာပဲဘာလို့ပြောရလဲဆိုတော့ကွန်ပျူတာပြတ်တယ်မိတူပြတ်တယ် လာပြီးတော့ခေါင်းကြီးဒါဒီလိုပြတ်နေတယ်တပည့်တော်ဘလို့ပြင်ရင်ပါတယ်ဒါမျိုးပြောလိုက်လို့ရှိရင်မေတ္တာသဘောလေးတွေတက်ရောက်သွားတာပဲဒါရှင်ဘုရားတို့ကိုပြစ်တင်တာမဟုတ်ပါဘူးဒီဉာဏ်နာရှင်မြတ်ကြီးတွေသူတော်ကောင်းကြီးတွေဘလို့လှုပ်သွားတယ်လဲမေတ္တာရှက်နှွယ်မှုဘလို့လှုပ်တယ်လဲတုံးတဲ့တူအတိမှတ်ပြုတယ်ဒါမျိုးလေးတွေဆိုလို့ရှိရင်မေတ္တာသဘောလေးတွေကပြန့်နှံ့ပြီးတော့သွားတာပဲဒါက
တ်တရားဆက်တွယ်မှုလည်းရသွားတယ်။အော်သူတို့အကြီးကိုလေးစားတဲ့အနေနဲ့ပြောကြတာပဲ။နောက်တစ်ချက်ကဘာကြိုးထွက်လာမလဲဆိုတော့တန်ခိကနဝကံမဆိုတာအလုံးနဲ့ဆိုင်တော့တောင်းဝန်ရှိတာကဘုန်းကြီးမှအရှိဆုံး။ဘုန်းကြီးကိုလာလျှောက်တော့ဘုန်းကြီးကတခါတည်းရံမှာပံပြောတင်တာတွေပံပြောလိုက်တော့အပြစ်ကလည်းကင်းဝေးသွားတာအဘက်တွေပါနေဘာမှတန်တရားဖြစ်เสียမလို့တော့ဒီအကျိုးလည်းပဲရသွားမှာပဲဒါကြောင့်မို့စာကြဘုန်းကြီးဖြစ်လာပြီဆိုလို့ရှိရင်တပည့်တော်ဖြစ်စေချင်တာကအရင်လည်းပြောခဲ့ပြီပါတယ်ခရီးတစ်ခုသွားမယ်ဆိုလို့ရှိရင်လည်းပဲတပည့်တော်ဘယ်ရက်ဘယ်ရက်သွားခြင်းနဲ့ဖြစ်နိုင်မလားဖေဟာတပည့်တော်ကတော့ခွင့်ပြုရမှာပါပဲဒီလိုမှမဟုတ်ဘဲနဲ့တပည့်တော်ခရီးသွားမယ်ဖေဟာဘယ်နေ့သွားမယ်ဖေဟာဒါမျိုးလည်းဖြစ်တာပါပဲတပည့်တော်အနေနဲ့ပြစ်တင်เสียမလို့ပါဘူးသို့တော့မေတ္တာရှင်းနယ်မှုကတော့အင်မတန်ကွာဟတယ်ဒါလေးတွေရှင်ပြတို့ဒါကွန်ပျူတာကိစ္စအနေဆက်ပြီးတော့အားလုံးမို့တာတပိတော့လိုက်နာကျင့်သုံးစီခြင်းလို့ပြောတာပါဒီလိုသေးသေးမွားမွားလေးတွေကနေစပြီးတော့အလေးထားဆောင်ရွက်လို့ရှင်တပိတော့အကြောင်းတိုင်းဟာတုံးနဲ့တူရေနဲ့နှုတ်ရေရောထားတဲ့အခါဘယ်ဟာရေပဲဘယ်ဟာနှုတ်ရေပဲခွဲခြားလို့မရတယ်လို့ပဲဒီလိုအတိမတ်ပြုပြီးတော့မေတ္တာလေးတွေရှင်းနယ်နေလို့ရှင်တန်ခါ200မကလို့300ဖြစ်နေတယ်တပိတော့အကြောင်းဟာငြိမ်ချမ်းမှုအပြေဝရှိတဲ့အကြောင်းဖြစ်ပါလိမ့်မယ်။ဝင်လာတဲ့ဒကာဒကမတွေလည်းပဲငြင်းချမ်းမှုတက်တဲ့ဘောတွေကူးဆက်ပြီးတော့ခံစားရလိမ့်မယ်။လူတွေလည်းပဲဒီတိုင်းပဲမိသားစုတစုရှိတယ်ဆိုလို့ရှိရင်တခုခုလုပ်မယ်ဆိုလို့ရှိရင်အတိမတ်ပြုတဲ့အနေနဲ့ဘာဘာလုပ်မယ်ဘလို့လုပ်ချင်တယ်အားလုံးသဘောတူတော့လုပ်လို့ရှိရင်ဒီမိသားစုဟာလည်းပဲတူရတူငြင်းချမ်းမှုဖြစ်သွားတာပဲဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်တော့
ဒါတွေကငါကြတော့တိမမပြူသူကြတော့ဘယ်လိုစသည်ဖြင့်တိမမပြူတာတွေများလိုက်အဲကွဲတယ်နေရဖြစ်လာတတ်တာပဲအဲ့တော့စောစောကဦးဇင်းလေးရှောက်တာဟာလေးနဲ့ဆက်ပြီးတော့တပီတော့နေနဲ့တွေးတွေကအများကြီးရောက်သွားတာဩစကလုံးဆိုတာတိတ်လိုအပ်တာပဲစောစောကပြောတယ်လို့ပေါ့ကျမ်းမာရေးမကောင်းဘူးစာကြဖုံးကြီးတွေကျမ်းမာရေးမကောင်းရင်တချို့ကတွေးကောင်းတွေးမယ်ဟိုတုန်းကလည်းဘုန်းကြီးကပြောခဲ့ဘူးတဲ့ဘာလဲဆိုတော
ောင်းလျှောက်ပါတပီတော့ကျမ်းမာရေးမကောင်းဘလို့ဘလို့နားယူရမှာဘလို့လှုပ်တဲ့မှာတလဲအကြံဉာဏ်တောင်းပေါ့တပီတော့ကလည်းပဲအကြီးဖြစ်လာရင်အကြီးအနေနဲ့တပီတော့ကအသိမှတ်ပြရတာပဲအဲ့တော့ဘလို့ဘလို့နေကြည့်ပါမကျမ်းမာဘူးဆိုရင်ဘယ်နေရာနေခြင်းတလဲပြောပါတနိုင်နေတာကူညီပေးမယ်ဒါဟာမေတ္တာသဘောတရားလေးတွေပါဒါနဲ့ဆက်ပြီးတော့တလောကကိုရင်တပါးပေါ့နော်ဒီဒုတိယချင်းအောင်သွားပြီးတော့ထွက်တယ်ထွက်တဲ့အခါမှာဘာလဲဆိုတော့တပီတော့ကြောင်းပြောင်းတော့မယ်ဖရားဆိုတော့တပီတော့လည်းဘာမှလည်းမသိဘူးအကြောင်းကျိုးမီတော့လေရေရေလေးလေးမပြောဘူးပေါ့အဲ့တော့ဘာဖြစ်လဲကဲကောင်းပြီပြဿနာမဖြစ်ဘူးနော်မဖြစ်ပါဘူးကြအိမ်မဖြစ်ရင်ပြောင်းပေါ့ဒါမျိုးခွင့်ပေးလိုက်လေတခါနောက်တခါကျတော့ဒီကြောင်းပြန်နေခြင်းလို့ဖေဟာအဲ့ကျတော့တပီတော်စဉ်းစားရတော့တာပဲထွက်တော့ရတာတပီတော်မှာဘလူဘလူခက်ခဲတွေရှိပါတယ်ဖေဟာဒါကြောင့်တပီတော်ဒီမှာနေလို့မဖြစ်ဘူးအဲ့ဒါဆိုရင်တပီတော်ကဝိုင်းဝန်းပြီးတော့လှုပ်ပြီးမယ်မနေနိုင်ဘူးဆိုရင်တကယ်ကိုပြဿနာဖြစ်တယ်ဆိုရင်တပည့်တော်ဘုန်းကြီးတွေအနေနဲ့နာယကတွေအနေနဲ့ဘလို့ဘလို့လောက်ပါဒါမေတ္တာတရားနဲ့ညွှန်ကြပေးရမှာခုတော့ထွက်ချင်တယ်ထွက်သွားလိုက်တာပဲဘာကြောင့်ညာကြောင့်အကြောင်းမပြဝิญဉ်တော့လေတပည့်တော်ပြန်နေခြင်းနဲ့ဖြစ်ဒါမျိုးကြတော့တပည့်တော်ကမေတ္တာသဘောကတက်ရောက်မှုရှိတယ်တပည့်တော်လည်းပဲမေတ္တာရှိတယ်ဆိုပေမဲ့လို့ကြောင်းတိုက်အတွက်သာသနာအတွက်အများအတွက်စဉ်းစားရတယ်ဒါမျိုးပုံကိုယ်တွေများလာရင်ဖြစ်နိုင်မှာမလားမေတ္တာတရားရှင်းွယ်မှုမရှိတဲ့ပုဂ္ဂိုလ်တွေကြောင်းတိုက်မှာများလာရင်ဖြစ်နိုင်မလားဒါလေးတွေပေါ့တိတ်ပြီးတော့အရေးကြီးတဲ့ချက်လေးတွေတွေးမိလာတာဒါလေးတွေရှင်ဖျားတို့အနေနဲ့အထူးသဖြင့်စာချအကူစာချဘဝရောက်လာပြီဆိုလို့ချင်းနှွေးထွေးတဲ့မေတ္တာလေးတွေနဲ့ဆက်ဆံတက်ဖို့ခီးသွားစရာရှိတယ်ဆိုရင်တောင်မှအာနာတဲ့သဘောနဲ့တပည့်တော်ဘယ်နေ့သွားခြင်းနဲ့ဖျားကြောင်းမြင်ဘာကိစ္စရှိသေးတယ်လဲဒါမျိုးလေးတွေနဲ့ပြောရင်ခွင့်တော်ခွင့်ပြုမှာပဲနော်ဟာတပည့်တော်ဘယ်သွားခြင်းနဲ့ဖျားဆိုလဲဘုန်းကြီးကခွင့်ပြုရမှာပဲဘာဖြစ်လို့လဲဆိုတော့သွားမယ်ရေးကိစ္စရှိနေခွင့်ပြုရမှာသို့တော့မေတ္တာတဘောလေးကဒီနေ့ပဲရဲ့သွားခြင်းနဲ့တပည့်တော်ဘလို့စီစဉ်ထားပါတယ်ဒါမျိုးလေးတွေနဲ့အကျိုးချောင်းလျှောက်တဲ့အခါမှာစိတ်ထဲမှာနူးညံ့မှုတိမ်မွေးမှုလေးတွေကသိပြီးတော့ဘီလိုခံစားလို့ရလာတယ်ဒါဆိုလို့ရှိရင်ဒီပုဂ္ဂိုလ်ပေါ်မှာမေတ္တာတရားအစစ်လေးတွေလည်းဖြန့်ဖြူးရာရောက်သွားတာပဲရေရှည်လည်းလက်တွဲလို့ကောင်းသွားတာပဲဒါလေးတွေဟာရှင်ပြားတို့အတွက်ဟာဒါတွေကကြီးကျယ်မဟုတ်ပါဘူးဒါမျိုးမပြောနဲ့အကြီးကျယ်ဆိုတာခေါင်းကြီးတို့အသေးပွားလေးရနေစရတာပါနေရာတစ်ခုပန်းတန်ရောက်ဖို့ဆိုတာခြေတလန်းနေစရတာဒါလေးတွေကတိတ်အရေးကြီးတယ်ဒါကြောင့်ဇဂလုံးအနေနဲ့မြတ်စွာဘုရားကလည်းပဲဒီမြတ်စွာဘုရားလက်ထက်ကဆက်ဖက်ပြီးယဟန်နေဟာဟာအကုန်လုံးတကယ်သီလတမာတိပညာရှိတဲ့ယဟန်တော်တွေနဲ့စကားပြောညင်ညာခုံညညင်ညာခုံညတော့ဘာလဲဆိုတော့ဟာနွားကြီးအရှေကြီးတာမဲကြီးစသည်ဖြင့်ဒါမျိုးတွေဇက်တွေထိခိုက်ပြီးတော့ဆဲခြင်းဒီအကောတဝတု10မျိုးနဲ့ဆဲရည်ကြတာပဲတခါတည်းဆဲရည်တဲ့ကနေရာမှာအရက်ရှည်နေတဲ့လူကိုတွားပြီးတော့စတဲ့နောက်တဲ့သဘောခြေစနိုးမဟုတ်ဘဲနဲ့အရှည်ကြီးဆိုပြီးတော့လူကြားသူကြားတဲ့ကိုရင်ဒါလည်းဆဲခြင်းတစ်မျိုးပဲအသားမဲတဲ့လူကိုတွားပြီးမင်းသားလည်းမဲလိုက်တာဆိုရင်ဒါသူရောလူအကောတဝတု10ပါးထဲမှာပါတယ်နော်ဒါလေးရှင်ဖျားတို့တတိထားအဲကိုကနေပြီးတော့မေတ္တာသဘောနဲ့စတဲ့နောက်တဲ့သဘောပြောတာကိုတော့ဘုန်းကြီးမဆိုးလို့အဲ့တော့ဒါမျိုးတွေပြောတဲ့အခါမှာမြတ်စွာဘုရားကဆက်ပကြီးယဟန်နေကိုကဲရဲ့တဲ့ပေါ့ကဲရဲ့ပြီးတော့သိခါဖို့ပြင်ညက်တယ်ဒါမျိုးကျန်ကျန်တန်တန်ပြောရင်ဩမတဝါဒီပါစိတ်တိယံဆိုပြီးပါစိတ်အာဘသင်စီဆိုပြင်ညက်ခဲ့တယ်နောက်ပြီးတော့မြတ်စွာဘုရားကအကြောင်းကျိုးလေးနဲ့ပြောပြတယ်ရှင်းတော့ကန္ဓာရာတိုင်းတက္ကသိုလ်ပြည်ခုခေတ်တော့ပါကစ္စတန်ပြည်နယ်မှာကြာမှာပေါ့အဲ့တော့ကန္ဓာရာတိုင်းတက္ကသိုလ်ပြည်မှာပုံနာတယောက်ရှိတယ်တိတ်မချမ်းသာဘူး तू ကနွားပေးမွေးလှူတဲ့ပုဂ္ဂိုလ်စီကနွားလေးတစ်ကောင်ရတော့ตาရင်းလို့ချဲ့ပြီးတော့နွားလေးကိုကျွေးမွေးထားတာရှိခဲ့တယ်ဒါမြတ်စွာဘုရားကဒီယဟန်နေကိုစကားကိုနူးနူးညံ့ညံ့ပြောတတ်ဖို့ပြန်ပြီးတော့ဟောကြားတဲ့ဇလံလေးအဲ့တော့တားရင်လို့စောင့်ရှောက်တော့နွားလေးရလည်းပဲတိတ်လိမ်မာတာကျေးဇူးတိတတ်တာပဲဘာလဲဆိုတော့ဩငါ့ပုံမှာဆင်းဆင်းရဲရဲနဲ့စောင့်ရှောက်လာတာငါဘယ်လိုများကျေးဇူးဆက်နိုင်မလဲဆိုပြီးတော့ဒီစိတ်ကလေးပေါ်လာဒါနွားဆိုတာဘုန်းကြီးတို့ပြောလို့ရှိရင်တော့အာဟိတရိစ္ဆန်ပဲနော်အာဟိတရိစ္ဆန်ပြင်မဲ့ပုံနာကြီးရဲ့ဆင်းဆင်းရဲရဲနဲ့ရှာဖွေပြီးတော့တားရင်သဘောနဲ့ကျွေးမွေးလာတဲ့အခါမှာငါဘယ်လိုကျေးဇူးဆက်နိုင်မလဲဆိုတာဖရာလုံးစားတဲ့သူတော်ကောင်းတွေမှာဒီစိတ်တက်လေးပေါ်တာဒါရှင်ဖရာတို့အနေနဲ့တတိထားတဲ့အချက်ကလေးတွေပေါ့ဒါကြောင့်ဘုန်းကြီးကတခါတရံတော့ပြောရတယ်ကိုရွာကယူလာလို့ရှိရင်ဆွမ်းချောင်းကိုပို့ပါဆွမ်းချောင်းပို့တော့ဘာဖြစ်လဲစာချဘုန်းကြီးတွေအတွက်အထူးသဖြင့်လှူတယ်စာချဘုန်းကြီးတွေဆိုတော့ကို့အပေါ်မှာတလုံးတပါးတာဖြစ်ဖြစ်ဆုံးမဘူးတယ်တင်ဘူးတယ်အဲ့တော့ကျေးဇူးရှင်တွေလှူပါ
တကယ်လို့ကိုကနေပြီးတော့ဆွမ်းချောင်းမပုတ်နိုင်မလုနိုင်ပါဘူးဆိုရင်ကိုရဲ့စားစရာတောက်စရာရွာမှာပဲဖုံပေးခဲ့ပါရွာမှာပဲနေခဲ့ပါယူမလာပါနဲ့ဒါဘုန်းကြီးအမြဲတမ်းပြောတာဒါရွက်ပြောတာလည်းမဟုတ်ဘူးရှင်ဖျားတို့လိုက်နာစေခြင်းလို့ပြောတာအဲမေတ္တာထားရင်တော့ကောင်းတာပေါ့ဩငါအတွက်နဲ့ငါရဲ့ဆရာသမားတွေဖုံပေးကြပါစေဒါမျိုးစိတ်ထားလေးနဲ့ယူလာရင်တော့ဝမ်းသာတာပေါ့မယူလည်းပဲဘုန်းကြီးကတော့ဘာမှမဖြစ်ပါဘူးအဲ့တော့ယူလာတဲ့အခါဘုန်းကြီးကခွင့်ပြုချက်ရှိတယ်ဆွမ်းချောင်းဘုန်းကြီးလည်းပြောတယ်ဆွမ်းချောင်းမှာပြန်ပြီးတော့ဖုံးပေးတဲ့ချိန်မှာလူခံဖုံးပေးပါဆွမ်းချောင်းကလည်းပေးပါဒါမျိုးတော့ပြန်ပြီးတော့ပြောတယ်ပေါ့အဲတချို့ကကြတော့မဟုတ်ဘူးယူတော့လာတယ်မယူပါနဲ့ဆိုတဲ့ကယူလာတယ်ယူလာပြီးတော့ဘာလုပ်လဲအပေါင်းအသင်းလေးတွေနဲ့ဖွဲ့စားရတယ်သူတို့နဲ့မထားဘူးပေါ့ဒါလေးတွေအရှင်ဖျားတို့ဒီထဲမှာအများကြီးဖြစ်ဖူးပါလိမ့်မယ်အဲ့တော့ငါရဲ့မေတ္တာတရားဟာကျေးဇူးတိတက်ရရောက်ပါသလားဖျားလောင်းစိတ်တဲ့နဲ့ချိန်ကြည့်ရင်သိချက်စရာကောင်းတာဖျားလောင်းကသူ့ကိုကြွေမွေးတဲ့ပုံသားကိုတိရိစ္ဆာန်ဖြစ်နေတာတောင်းမှငါဘယ်လိုကျေးဇူးဆက်နိုင်မလဲဆိုတဲ့စိတ်ကလေးရှိတယ်နော်ခုတော့ဒီရတို့တန်ဃာတွေကတခါတည်းရံမှာဒီရတို့မြင့်မြတ်အောင်လို့ပြောပေးပါတယ်ဒါပေမဲ့ဘုန်းကြီးကိုယ်တိုင်ရောဘလောက်မြင့်မြတ်တယ်လဲတော့မမေးနဲ့ပေါ့တပည့်တော်လည်းပဲစူးစမ်းနေရတာပဲအဲ့တော့ဘာဖြစ်လဲဆိုတော့ဝီကြီးလွတ်ယုံလေးတွေယူတော့လာတယ်ဆွမ်းချောင်းတော့မပို့နိုင်ကိုပေါင်းလေးလေးနဲ့ကိုစားလိုက်တယ်အဲ့တော့ဆွမ်းချောင်းပို့လိုက်ရင်ဟောဆွမ်းချောင်းဘုန်းကြီးဆိုတာဘလောက်ကျေးဇူးများတယ်လဲရှင်ပြတို့ကြည့်နော်နောက်နာယကတွေကိုယ်ပေါ်မှာစာချပေးနေတယ်ဆုံးမပေးနေတယ်ဘလောက်ကျေးဇူးများတယ်လဲနောက်အောက်ကစာချတွေအမြဲတမ်းပဲတူတန်းနဲ့တူချနေတယ်ကျောင်းတိုက်ကြီးကျေးဇူးပြုနေတယ်ဒါလေးလှူလိုက်တဲ့အတွက်ကိုယ်မှာဘလောက်ဂုဏ်နေမြောက်တယ်မေတ္တာတရားတွေဘလောက်ဖြစ်တယ်ကျေးဇူးတရားကိုဘလောက်ဆက်ရရောက်တယ်ခုတော့တပည့်တော်တချို့သိနေရတယ်ယူလာပြီလို့ရှင်ဝီနည်းလုတ်ကလေးကိုယ့်အကူကိုယ်ရွာသားလေးဖြစ်ဖြစ်ကိုယ်ဖွဲ့လေးနဲ့ဖြစ်ဖြစ်စားလိုက်တယ်ဒါအပြစ်ကြီးတော့တပည့်တော်မပြောခဲ့ဘူးပါဘူးရှင်ပြတော်လည်းသိပါတယ်သို့တော့မေတ္တာတရားတိတ်အားနေတာပဲစိတ်မကောင်းလို့ဖြစ်မိတာအမှန်ပါပဲအဲ့တော့ဒါလေးတွေရှင်ပြတော်လည်းစူးစမ်းပြီးတော့ပြင်ဆင်ခြင်းပါတယ်မေတ္တာတရားဆိုတဲ့သဘောလေးတွေကတိမ်မွေးနှူးညံ့မှုလေးတွေဖြစ်လာတာအဲစကားလေးတစ်ခွန်းနဲ့တပည့်တော်အတွင်းနေချဲပြီးတော့ဒါမျိုးလေးတွေလိုက်တွေးလိုက်တဲ့အခါရှင်ပြတော်လည်းဒါမျိုးလေးတွေတိတ်ဖြစ်စေခြင်းလားကိုတရားဝန်ယူတာတစ်ခုကိုကိုတစ်ခုခုခရီးသွားမယ်ဆိုလို့ရှိရင်ဘလို့လောက်တယ်လောက်ပြီးလို့ရှင်ဆရာသမားတို့ဒီလိုဘလို့စီစဉ်ထားပါတယ်ဒါလေးလျှောက်တာဘာမှဝန်လေးစရာမရှိဘူးသို့တော့ဆရာသမားရဲ့နှလုံးသားထဲမှာတိတ်ပြီးတော့ကျင်းနေအားရတယ်နောက်ပြီးတော့မေတ္တာတရားတွေလည်းပို့ပြီးတော့ဖြစ်သွားတယ်အဲစောစောကဇလန်လေးဆက်ကြစို့တပီတော့စောစောကရှင်ပြတို့တန်ဃာတွေမုံနေပါလေယူလာတဲ့အခါကိုပေါင်းတင်းလေးနဲ့ကိုစားတာလေးတွေတတိယလို့ဩဖះလောင်းကြီးစိတ်တက်နေမြန်ကွာလိုက်တာကွာလို့လည်းပဲဒီလိုတို့ကတန်တရာထဲမှာကျင်လည်နေရတာဒါကတော့ဆန်းတော့ဆန်းတဲ့လုံမို့ပေါ့ကြိုးစားပြီးတော့ဖြစ်ကျင်စေခြင်းပါတယ်အဲ့တော့ဒီလိုတွေးလိုက်တဲ့အခါပုံနာယူဘာပြောရလဲဆိုတော့အတင်ပုံနာတဲ့ဒီတထေးကြီးသွားပြီးတော့အလောင်းစားလုပ်ပါငွေ1000ကျင်းတစ်ဆက်သေးဆက်ထားတဲ့တရေကျိုးတွေနဲ့တွဲထားတဲ့လှဲတရားကိုသဲတွေကြောက်စတဲ့တွေအပြစ်တင်ပြီးတော့ငါနွားလာရုံးလိုက်မယ်အဲ့တော့ဒါမျိုးလောင်းစားသွားလုပ်ပါဆိုတော့ပုံနာတထေးနဲ့သွားလုပ်လောင်းစားလုပ်တဲ့အခါလှဲတိုင်းကြီးက100လောက်ရှိတယ်လှဲပေါ်မှာတလဲတွေသဲတွေကြောက်စတဲ့တွေဖြည့်ထားတယ်အဲ့တော့ယုံမှနေကြတော့ပုံသားကြီးကသူစိတ်ကလည်းရှင်လာလို့လားမသိပါဘူးဖះလောင်းကိုကူတကူတဆိုတဲ့စကားလုံးနဲ့ဟဲ့နွားယုတ်ဆိုဒါမျိုးပြောလိုက်တာပေါ့ဟဲ့နွားယုတ်သွားစမ်းလိုက်စမ်းဟဲ့နွားယုတ်ယုံလိုက်စမ်းနဲ့သွားပြောတော့ဖះလောင်းကရက်ပဲနေလိုက်တယ်ရက်နေတော့ဘာဖြစ်လဲငွေ1000ရှုံးတော့တာပေါ့ရှုံးတော့ငွေ1000ဆိုတာအဲ့ဒီခေတ်ကမနေတော့ပုံသားကြီးမှိုင်းနေတယ်နောက်မှိုင်းနေတာမြင်တော့ဖះလောင်းကသူတော်ကောင်းဆိုတော့စိတ်မချမ်းသာတော့ဘာဖြစ်လို့မိုင်တာလဲဒီလိုပဲငါ့ငွေ1000ရှုံးအောင်မင်းကလှုပ်တာဟုတ်ဆိုတော့တင်ရကျွန်ုပ်ကိုယုံမှမှုမရှိဘဲနဲ့ဘာဖြစ်လို့နွားယုတ်လို့ပြောရတာလဲကျွန်ုပ်တင်အိမ်မှာဘယ်အစာဘွက်မြန်ခွဲဘူးတလဲဘာရင်းမြန်ရိုက်ခွဲပြီးတော့ခြေထောက်နဲ့ကန်ကြောက်ပစ်ဘူးတလဲမစွန့်တဲ့နေရာမှာဘယ်နေရာမှာကြင်ကြင်ငယ်မြန်ကျွန်ုပ်စွန့်ဘူးတလဲမစွန့်ဘူးပါဘူးအဲ့တော့ဘာဖြစ်လို့ကျွန်ုပ်ကိုနွားယုတ်လို့ခေါ်မခေါ်ပါနဲ့ကျွန်ုပ်ကျေးဇူးဆက်ပါမယ်ဒီတခါ2000ကျေးလောင်းလိုက်ပါဆိုတော့ပုံနာကြီးကသွားလောင်းတယ်ဒီတခါတော့ပုံနာကြီးကဟဲ့ဖေးသားကြီးစသည်ဖြင့်ရင်ရင်ကြီးကြီးခေါ်လိုက်တာပေါ့ခေါ်ပြီးတော့ယုံလိုက်တဲ့တကနွားရယုံလိုက်တဲ့ကရှေ့ဆုံးလဲနေရအောင်နောက်ဆုံးတရားမြောက်လဲရရောက်အောင်ဒီယုံပြလိုက်တော့ပုံသား2000ရသွားတယ်ဒါတက်နိုင်နေမြတ်ကျေးဇူးဆက်လိုက်တာပဲနောက်မြတ်စွာဘုရားမနာပမေဝဘာတေယနာမနာပံကုဒါစနံတဲ့စကားပြောတဲ့အခါမှာသူများနဝင်းချိုမဲ့စကားပလီပလာပြောတာမဟုတ်ဘူးနော်နဝင်းချိုမဲ့စကားနှလုံးသားမှာနူးညံ့တိမ်မွေ့သွားမဲ့စကားမျိုးကိုရွေးချယ်ပြီးတော့ပြောပါမမြတ်နိုးစရာစကားကိုဘယ်တော့မှမပြောပါနဲ့ဆိုပြီးတော့မြတ်စွာဘုရားနောက်ဆုံးယဟန်တွေကိုတရားဟောသွားခဲ့တယ်။အဲ့တော့ဒါလေးတွေကိုရှင်ဖျားတို့သင်္ကန်းစာယူစရာအနေနဲ့ဒါတပည့်တော်အနေနဲ့ပြောခြင်းဖြစ်တယ်။ဒါကြောင့်မို့တပည့်တော်အရာရာမှာတခါတည်းရန်ရှိတယ်တပည့်တော်အနေနဲ့ပြောတယ်ရှင်ဖျားတို့ရောက်လာတယ်။ဘာလဲဆိုတော့မန္တိသွားမယ်ဆိုရင်မန္တိသွားခြင်းလို့ဖျား။က
ဲမေတ္တာတန်ဘလောက်ပါလဲကိုယ့်အကိုတွေးကြည့်တယ်နော်တကယ်ဆိုရင်ခေါင်းကြီးအနေနဲ့ဩတန်ခါ200ကျော်နဲ့ဆက်ဆံနေရတာတန်ခါ200ကျော်နဲ့ဆက်ဆံနေရတော့ထက်မေးတာတွေပါတွေလှုပ်ရှုပ်နေတယ်ခေါင်းကြီးလည်းပဲတင်ပြထားတာပဲဆိုပြီးတပည့်တော်မန္တလေးသွားချင်ပါတယ်ဖေဟာမျက်မှန်လှုပ်ချင်ပါတယ်ဖေဟာဘယ်ချိန်သွားပါမယ်ဖေဟာတခါတည်းဒါမျိုးလေးလျှောက်လိုက်ရင်ကိုယ့်ဘက်ကခေါင်းကြီးကတန်ခါအများစုနဲ့ဆက်ဆံတာဧည့်သည်တွေနဲ့ဆက်ဆံရတာခေါင်းကြီးပင်မမှာပဲလေအားနေတယ်ဒါရှင်ပြားတို့လည်းသိတယ်ခေါင်းကြီးမှာနားလေခဏတိုင်းထွက်ထွက်နေတာအဲ့တော့ဒါမျိုးမေတ္တာလေးနဲ့ပြောလိုက်တယ်ဆိုရင်ရှင်ပြားတို့ဘလောင်များကောင်းသွားမလဲဒါတပည့်တော်ရဲ့တောင်းတချက်ပါရှင်ပြားတို့လည်းတတ်နိုင်တယ်များဒါလေးတွေကိုဖြစ်ကျင့်ပေးနိုင်ရင်တော့အကောင်းဆုံးခုချိန်အထိတော့ဘာတွေတွေ့နေရတယ်အများစုကဆေးရုံသွားခြင်းလို့ဒါမျိုးပေါ့မန္တလေးသွားခြင်းလို့ဘာဖြစ်လို့ညာဖြစ်လို့ ਨੇ မေတ္တာကင်းမဲ့တာပေါ့အဲ့တော့ဇကားဟိုမျိုးတို့သုံးမျိုးသုံးစားခွဲခြားလိုက်လို့ရှိရင်စောစောကတပည့်တော်ဘာဖြစ်ပါတယ်ဖေဟာတပည့်တော်ဘယ်သွားမှာပဲတပည့်တော်နေရာကိုဘုသူ့ကိုခဏစားထိုးထားပါတယ်ဒါမျိုးဟာသိပြီးတော့တိမ်မွေနူးညံ့တဲ့မေတ္တာတရားလို့ခေါ်ရတယ်။အစောစောကဖရာလောင်းနွားလောင်းကိုဘုန်းကြီးတို့ဖရာလောင်းဖြစ်တဲ့နွားကိုတွားပြီးတော့ဟဲ့နွားရုပ်ဆိုတာဒါမျိုးကြတော့တိတ်ကြမ်းတမ်းလွန်သွားတယ်မြတ်စွာဘုရားကအာဘတ်ပညတ်ပြီးတော့ပြောရတယ်ဆက်ဘက်ကြီးတို့ဆိုရင်လည်းပဲဟာအသားမဲလိုက်တဲ့ကောင်ဟာအရှိကြီးစတဲ့ပြင်ဆဲနေတဲ့စိတ်နဲ့တွားပြောတဲ့ကဒါတွေကြတော့တိတ်ကြမ်းလွန်သွားတယ်ဒါကကြမ်းလွန်တဲ့ဇကားစောစောကဒီဦးဇင်းလေးလျှောက်တဲ့သဘောမျိုးနဲ့မေတ္တာသဘောနဲ့သူ့နေရာမှာစားထိုးဖို့လာပြီးတော့တတိပေးလို့အနေနဲ့ပြောတဲ့ဇာတ်ကားမျိုးဟာတိတ်သိမ်မွေနူးညံ့တယ်မေတ္တာသဘောတက်ရောက်တဲ့ဇာတ်ကားအခွန်းကတန်ခါများစုပြောနေတာကြတော့နူးညံ့မှုလည်းမရောက်ဘူးကြမ်းတမ်းအောင်အာဘတ်တင်အောင်ဘုမဟုတ်အပြစ်ဖြစ်လောက်အောင်ပြောသလားဒါလောက်လည်းမဟုတ်ဘူးသူကဘာသဘောဆိုအလဲလဲသဘောမေတ္တာရှိတာလည်းမဟုတ်ပြိပြီးတော့ဒီဆန့်ကျင်ဘက်ပြောတာလည်းမဟုတ်ဘူးဒါလေးတွေကိုရှင်ပြားတို့တပည့်တော်ကသိစေခြင်းလို့ပြောပြတာပါအဲဒီစကားလေးတခွန်းလျှောက်တာလေးတခွန်းနဲ့စိတ်ထဲမှာကြည်နူးမိတာနဲ့ရှောက်ပြီးတော့တွေးရင်တွေးရင်နဲ့เจ้าရဲ့အမူအရာတွေစောစောအတန်ကားတွေစားစရာလေးတွေမယူခဲ့ပါနဲ့ဘုန်းကြီးကပြောတယ်ဘုန်းကြီးကြွေးပါမယ်တန်ကားကိုမလူနိုင်ယူဖို့မယူခဲ့ပါနဲ့ဘုန်းကြီးကမေတ္တာရက်ခံတယ်သို့တော့ဝီနည်းလွတ်လောက်တာလေးတွေယူလာတယ်ယူလာပြီးတော့ကိုယ်ချင်းချင်းရော့အင်းနဲ့စားတော့လိုက်တယ်တကယ်ကျေးဇူးရှင်ပုဂ္ဂိုလ်တွေကြမကြွေးနိုင်တဲ့သဘောဆိုတာဖြတ်တိတွေကနေနဲ့ကောက်ချက်ချရင်တွားရတယ်ဒါလေးတွေကိုရှင်ပြတို့ပြင်ပေးစေခြင်းပါတယ်ပြင်လဲပဲပြင်လိုက်မယ်လို့လဲဘုန်းကြီးနေနဲ့ယူဆပါတယ်အဲ့တော့ကိုစောစောကဖရာလောင်းတောင်မှာကိုကြွေးမွေးထားတဲ့ပုံနာကိုတရိษံဖြစ်နေတာတောင်မှာကျေးဇူးဆက်ကျင်နေတာပဲမိမိတို့ကတန်ဃာတော်ရှင်မြတ်တွေဖြစ်တယ်ဘုန်းကြီးကဘလို့ဖြစ်စေခြင်းတယ်လဲဘုန်းကြီးပြောတာတရားမှုရှိသလားမရှိဘူးလားတရားမှုရှိတယ်မျှတမှုရှိတယ်ဆိုရင်ငါတို့ဘလို့လိုက်နာနိုင်မလဲဒါမျိုးလေးတွေတွေ့လို့ချင်းရှင်ပြားတို့ရဲ့နှလုံးသားထဲမှာတိတ်ပြီးတော့နူးညံ့တိမ်မွေးတဲ့မေတ္တရာတရားလေးတွေပြေဝသွားပါလိမ့်မယ်ဒီလိုမေတ္တာတရားပြေဝလို့ရှိရင်ဒီလိုလိုကြောင်းတရား200လည်းပြဿနာမရှိ300လည်းပြဿနာမရှိ400ထိလည်းဘာမှပြဿနာမရှိအချင်းချင်းမေတ္တာတရားနဲ့ရှက်နွယ်ပြီးတော့နေထိုင်လို့ရှိရင်ရေနဲ့နှုတ်ရည်ရောထားလိုက်တဲ့အခါတသားတည်းဖြစ်တယ်လို့တသားတည်းဖြစ်ပြီးတော့စိတ်ချမ်းသာတာနဲ့ပရိယပฏิပတ်တာဝန်တွေကိုထမ်းဆောင်နိုင်ပါလိမ့်မယ်။ဒါကြောင့်မေတ္တာတရားအခြေခံပြီးတော့ကာယကံဝစီကံမနောကံများကိုကျင့်သုံးပြီးသာသနာအာဇာနည်များဖြစ်အောင်ကြိုးစားနိုင်ကြပါစေကုန်သတည်း။